အခုချိန်မှာအဖြစ်ချင်းဆုံးဆန္ဒကအရင်ကလိုပုံမှန်တိုင်းဈေးသွားနိုင်ဖို့ပုံမှန်တိုင်းအလုပ်သွားနိုင်ဖို့ပုံမှန်တိုင်းချရတဲ့သူတွေနဲ့တွေ့နိုင်ဖို့ပုံမှန်တိုင်းပြောစရာအချိန်တွေကိုဖန်တီးနိုင်ဖို့ပုံမှန်တိုင်းလွတ်လွတ်လပ်လပ်သွားလာနိုင်ဖို့ ဒီချိန်ကိုအတူကြော်ဖြတ်ကြဆုံးအားတင်းထားပါမြန်မာ